ลาเมนูเวมามาจิ้นปาเมอถွေถွေยีกอกปวยริฮาญมะนายงานยีเยยีปาเรอะเลเปียงตะคูဖြစ်တာจังจังกงก็မြို့နယ်ဆယ်ခုမှာစမ်းတပ်မဲဆန္ဒရှင်စည်ရင်တွေကိုမလ3ရက်နေ့ကနေဧပြီ12ရက်နေ့ထိကတ်ထားပေမဲ့စိတ်ဝင်စားမှုတွေအမြဲတမ်းနေပါနေကြပါတယ်မဲဆန္ဒရှင်တွေကိုမဲပေးနိုင်ဝင်တဲ့ပတ်သက်ပြီးပညာပေးမှုတွေအများကြီးလိုအပ်နေသလားမြို့နယ်ရွေးကောက်ပွဲကော်မရှင်ကမဲဆန္ဒရှင်စည်ရင်လာကြည့်ကြ
ဘုဆုံးနောင်ကကော်မရှင်အတွင်းမှုကဆိုပါတယ်မြို့နယ်လူရင်းနဲ့ရှင်ရင်နေပါနေတာဟာစံတက်ကာလောင်းကိုစိတ်ဝင်စားမှုနည်းတာဖြစ်နိုင်ပြီးရေကောက်ပွဲနီးရင်တော့စိတ်ဝင်စားမှုမြင့်တက်နိုင်ပါတယ်လို့သူကဆိုပါတယ်အဲဒါစံတက်မဲသိင်းဖြစ်တယ်ဆိုပြီးတချို့တွေကြတော့လာမကြည့်ချင်ကြဘူးပေါ့နော်ဘယ်ကြီးကြမှာတော့လာကြည့်မယ်အနေထားရှိတယ်ဒါပေမဲ့ဒါလေးတွေကိုလာကြည့်ခြင်းစိတ်ဖြစ်အောင်
ပထိုင်းနေကတာနဲ့ဝိုင်းဝန်းကူညီတဲ့အတွက်ဒါရောက်ကြည့်ရှုတဲ့လူတွေရှိပါတယ်အဲပြည်မြချင်းအဖြစ်တနည်းကိုတရား 366 နေထိုင်တာယက်180ပြည့်မှာမဲပေးလို့ရမယ်လို့ဆိုပါတယ်မဲစင်းမှာကိုယ့်ရဲ့နာမည်စင်းမှာပါတဲ့အဖေနာမည်တို့မျက်ပုံတွေတို့ချက်လက်တွေမှားယွင်းနေမယ်ဆိုလို့ရှိရင်ပုံစံ၄ခါငယ်နေပြင်ဆင်လို့ရပါတယ်နောက်တစ်ခါတည်ဆုံးသွားတဲ့သူတို့၎င်းပျောက်ရွှေ့သွားတဲ့သူတို့၎င်းသူ့ရဲ့မဲဆန္ဒရှင်အရေးချင်းနဲ့မကိုက်ညီတဲ့သူတို့၎င်းပါနေလို့ရှိရင်ပုံစံ၄နဲ့ကပ်ွက်လို့ရပါတယ်ခင်
ရပောင်း180အတွင်းမှာနေထိုင်နေသူဆိုလို့ရှိရင်မဲပေးခွင့်ရှိပါတယ်။ဘယ်နည်းဘယ်ရမှာရွေးကောက်ပွဲလုပ်မယ်ဆိုတာအထူးကြမကြေညာသေးတာမို့မဲဆန္ဒရှင်စီရင်သွားမကြည့်သေးတာပါလို့ကလိုင်မြို့နယ်မှာနေထိုင်သူဦးပြေဝင်းကပြောပါတယ်။သူ့နာမည်မဲဆင်းမှာမပါရင်ဘယ်လိုလုပ်ရမယ်ဆိုတာမသိပေမဲ့ရက်ွက်ရုံကိုမေးသွားမှာဖြစ်ပြီးမဲစရင်လဲမှန်ပြီးပြည်သူအတွက်အလုပ်လုပ်တဲ့ကိုယ်စားလှယ်ကိုမဲပေးဖို့ရှိတယ်လို့သူကဆိုပါတယ်။ဟုတ်ကောမကြည့်ပြီးသေးဘူးဆိုတာကတော့ဒီနေ့မနေ့ရေကောက်ပွဲဆိုတဲ့အအောင်မပြရသေးတော့ဦးနေနေပြကောမကြည့်ပြီးသေးတာပါဘူး။တရားကြည့်ကြသိပြီဆိုရင်ဒီကောကြည့်ပါမယ်။အပွဲအုပ်ချုပ်ရေးမှုကိုရေးပြီးတော့ပဲလို့ပြောရမှာပါနော်။ခေတန်းလုံးနိုင်ငံနိုင်ငံကျိုးအတွက်လုံးနိုင်တဲ့ပုံစံမျိုးကိုလည်းမြည်ပြီးမှာပါ။